ုရားရဲ့ခေါ်ခြင်းမရှိဘဲနဲ့အမှုတော်မဆောင်ပါနဲ့နံပါတ်1အနေနဲ့ဖုရားရဲ့ calling ရပြီဆိုရင်ပိုက်ကွန်စွန့်ရမှာဖြစ်တယ်အမှုတော်မျက်လုံးငန်းဆိုတာပိုက်ကွန်စွန့်လွတ်ခြင်းဖြစ်တယ်ယေရှုခရစ်တော်ကအင်ဒရေတို့ပေတရုတို့ကိုသူ့ရဲ့ ministry သူ့ရဲ့သာသနာလုပ်ငန်းတော်ခေါ်တဲ့အခါမှာပိုက်ကွန်စွန့်ခဲ့ရတယ်တနည်းအားဖြင့်သူတို့ရဲ့အသက်မွေးဝန်းကြောင်းလုပ်ငန်းကိုစွန့်လွတ်ခဲ့တာဖြစ်တယ်ဒါကြောင့်မလို့အမှုတော်မျက်လုံးငန်းဆိုတာစွန့်လွတ်ခြင်းဖြစ်တယ်။အဲ့လိုမဟုတ်ဘဲနဲ့ငါအမှုတော်ဆောင်ရင်တော့ချမ်းသာမှာပဲဟဲ့။ငါအမှုတော်ဆောင်ရင်တော့နိုင်ငံတကာပတ်ရမှာပဲဟဲ့။ငါအမှုတော်ဆောင်ရင်တော့ Gucci တွေ LV တွေစွဲချိုးတွေ hand chain တွေနဲ့လုံးဝကို share မိုက်နေမှာပဲဆိုတဲ့ mindset အတွေးကိုရှင်ဒီနေ့မှာစွန့်လွတ်ခဲ့ပါ။သင်ချမ်းသာခြင်းအမှုတော်မဆောင်ပါနဲ့ဂျေစုပြုရဲ့တင်တအားချမ်းသာခြင်းနဲ့ဝင်ငွေလမ်းချောင်းကိုတင်မတ်မောသေးတယ်ငွေရေးချေးရေးကိုတင်ဆွဲလန်းသေးတယ်ဆိုရင်တော့အပြင်မှာစီးပွားရေးပဲလုပ်ပါအဲ့ဒီစီးပွားရေးတွေလောကီစည်းစိမ်အားလုံးစွန့်လွတ်နိုင်ပြီဆိုမှပဲအမှုတော်ဆောင်လို့ရတယ်။ဘာကြောင့်လဲဆိုတော့သခင်နှစ်ဦးရဲ့အစေကိုခံလို့မရဘူး။သခင်ယေရှုခရစ်တော်ရဲ့အလို့သခင်ယေရှုရဲ့အစေကိုလည်းခံမယ်။အဲ့ဒီစည်းစိမ်တွေအဲ့ဒီ Gucci ရဲ့ဂျွန်လည်းဖြစ်မယ် LV ရဲ့ဂျွန်လည်းဖြစ်မယ်လောကီ brand တွေရဲ့ဂျွန်လည်းဖြစ်မယ်ဆိုရင်မရဘူးတဲ့။သခင်နှစ်ဦးရဲ့အစေကိုဘလို့မှခံလို့မရဘူးတဲ့။ဒါကြောင့်မလို့မိတ်ဆွေသင်လောကီကိုဆွလွတ်နိုင်ပြီပါ။လောကီတတ်မှတ်ခြင်းတွေနောက်ဆုံးကိုယ့်ရဲ့ဝိငွေလမ်းကြောင်းကိုယ့်ရဲ့သမုတ်တရားဝန်းတထွာတောင်ပြန်ဆွလွတ်ခဲ့ရတယ်။ကိုယ့်ရဲ့ထမင်းအိုးရိုက်ခွဲခဲ့ရတာတနည်းအားဖြင့်ကိုယ့်ရဲ့ပိုက်ကွန်ကိုစွန့်ပစ်လိုက်တာယေရှုနောက်လိုက်တယ်ယေရှုအတွက်လုံးလုံးမယ်ယေရှုကျွေးရင်တော့ငါစားမယ်ယေရှုမကျွေးရင်တော့မစားဘူးပေါ့ရေတောက်ပိုက်မှောက်ရုံပေါ့အဲ့ဒီယုံကြည်ခြင်းနဲ့ကိုယ့်ရဲ့ဝင်ငွေလမ်းကြောင်းအားလုံးကိုစွန့်ပြီးယုံကြည်ခြင်းတစ်ခုနဲ့ဖျောက်ချစ်တဲ့စိတ်တစ်ခုနဲ့အမှုတော်ဆောင်ရတာဖြစ်တယ်ကျွန်တော်အသက်တာမှာလဲဝင်ငွေလမ်းကြောင်းတွေနော်လောကီဘွဲတွေလောကဘွဲ့တွေနဲ့ဒါလှုပ်လှုပ်လို့ရတယ်။သမင်းစားလက်မှတ်တွေဒါပေမဲ့အဲ့ဒီအရာတွေစွန့်လွတ်ခဲ့ရတယ်။ကျွန်တော်မှအိမ်မက်တွေရှိတယ်။ပန်းနိုင်တွေရှိတယ်။ဘလို့ဘလို့ဘယ်နဲ့မှဘလို့ဝင်ငွေရမလဲ။ဘယ်အသက်ရွယ်မှာငါဘလို့လုပ်မလဲဆိုတော့အဲ့ဒီ plan တွေအဲ့ဒီငွေကြေးဆိုင်ရာပိုက်ကွန်တွေအကုန်လုံးစွန့်ခဲ့ရတယ်။ယေရှုနောက်ကိုကျွန်တော်လိုက်ဖို့ရွေးချယ်ခဲ့တယ်။လွန်ခဲ့တဲ့6နှစ်မှာကျွန်တော်ဘာမှမသိပါဘူး။မျက်ရည်နဲ့ကျွန်တော်ဆက်ကတ်တဲ့အခါမှာကိုလာစာပေးမဲ့သူလည်းမရှိကိုစပွန်ဆာပေးမဲ့သူလည်းမရှိလာစာမရှိဘဲနဲ့ပိုက်ကွန်ကိုအကုန်စွန့်ပြီးတော့ခက်ခက်ခဲမှုတော့ဆောင်ရတယ်ဒီရတွေအကုန်လုံးသူတိတယ်သူတိတယ်ဒါကြောင့်မိဆွေနားလဲစေခြင်းနဲ့အမှုတော်မျက်လုံးငန်းဆိုတာလေ Gucci ကိုင်းအရေးမဟုတ်ဘူးနော်အမှုတော်ဆောင်လုပ်ငန်းဆိုတဲ့အရာက hand chain တွေနဲ့စွဲချိုးတွေနဲ့ဘူချော့နော်တထဲတွင်နဲ့အပြိုင်နေဖို့မဟုတ်ဘူးနားလေစေချင်တယ်အမှုတော်မျက်လုံးငန်းဆိုတာပိုက်ကွန်စွန့်လွတ်ခြင်းအရင်သာသနာပြုခဲ့တဲ့ဆရာကြီးတွေကြည်ပါသူတို့မှရှိတဲ့အရာတွေရအောင်ပြီးတော့တော်ရွာတွေမှာသာသနာပြုခဲ့ကြတယ်ထိုးပေါက်ခဲ့ကြတယ်ဒါပေမဲ့ဒီခေတ်ကတော့မတူတော့ပြောင်းလဲလာတယ်ယေရှုနာမနဲ့အကုန်သိမ့် LV Gucci အကုန်သိမ့်ကျုံတကယ်တော့အမှုတော်ဆောင်လုပ်ငန်းဆိုတာပိုက်ကွန်စွန့်လွတ်ခြင်းပါပိုက်ကွန်ဆွလွတ်ခြင်းဖြစ်တယ်။ယေရှုအသင်းကိုခေါ်ပြီးဆိုရင် calling ရပြီးဆိုရင်ကိုယ့်ရဲ့အသက်မွေးဝန်းကြောင်းလုပ်ငန်းငွေရေးချေးရမယ့်အရာတွေအကုန်လုံးပိုက်ကွန်ကိုဆွန့်ရတယ်။သင်ဆွန့်နိုင်ပြီလား။အဲ့ဒီဆွန့်နိုင်တဲ့အရေးချင်းသင်မှရှိပြီလား။ဒီနေ့မှာတထဲတယောက်လူငယ်တယောက်နဲ့ယေရှုစကားပြောတယ်။ယေရှုကပြောလဲဆိုသင်ရဲ့ပိုင်ဆိုင်မှုအလုံးရောင်းပြီးတော့စင်ရတော့လှူတဲ့။ထို့နောက်မှာငါးနောက်လိုက်ခဲ့တဲ့။ကောင်းကင်ဘန္တာတင်ရလိမ့်မယ်။အဲ့ဒီအချိန်မှာ तू ကစိတ်မသာဖြစ်တယ်စိတ်မတငီးတွားချင်းရောက်တယ်ဘာကြောင့်လဲသူငွေအများကြီးဝင်တယ်အဲ့ဒီငွေတွေသူမစွန့်လွတ်နိုင်ဘူးအဲ့ဒီငွေအားလုံးကိုရောင်းပြီးတော့စင်ရတောက်ပေးပြီးမှငါးနောက်လိုက်အမှုတော်ဆောင်လို့ပြောတဲ့အခါမှာဘလို့မှသူမလုံနိုင်ခဲ့ဘူးဒါကြောင့်အမှုတော်ဆောင်ဖြစ်ဖို့လိုအပ်တဲ့ရည်ချင်းဒုတိယတစ်ခုဟာပိုက်ကွန်ကိုစွန့်လွတ်ရဲရမယ်နော်ငွေရည်ချင်းကိုစွန့်လွတ်ရဲရမယ်တခင်နှစ်ဦးကိုအစေကိုခံလို့မရဘူးနားလေစေချင်တယ်နံပါတ်3နံပါတ်